Hello, အားလုံးမင်္ဂလာပါ။အဲ့တော့ဂီတာလေးတွေရအောင်မယ်နော်။အခုကိုဇာမုံတီးတဲ့ဂီတာဘာမော်ဒယ်နံပါတ်လဲ။ Okay, Obi, ဒီဂီတာကိုချလိုက်ပြီးနောက်ဂီတာတက်လက်ကိုထည့်ပြမယ်။အဲ့ဒါရောဘာဂီတာမော်ဒယ်နံပါတ်လဲ Okay, Obi, နော်။ဒါနှစ်ခုစလုံးတကယ်ကျတော့ဘာမော်ဒယ်နံပါတ်ထင်လဲကိုဇာမုံရဲ့ညာဘက်အခုကင်လိုက်တဲ့ဟာကဘာဂီတာမော်ဒယ်နံပါတ်လဲဒီဘယ်ဘက်ကကင်တဲ့ဂီတာရောဘာဂီတာမော်ဒယ်နံပါတ်လဲโอเคเนาะဟုတ်ပြီနောက်ဘက်ကတော့ဒီလိုပဲเนาะအဲ့တော့ခေါင်းလည်းနောက်ဘက်ကအတူတူပဲကြီးရလည်းအတူတူပဲအဲ့တော့တကယ်ကျတော့ဘာဂီတာထင်လဲဟုတ်ပြီเนาะအဲ့ဒါဟုတ်ပြီဗျာကဲကိုဇာမုံပဲပြောပြမယ်เนาะဒီခေါင်းက40 size ကိုဇာမုံအခုကင်တဲ့ဂီတာက41 size ဟုတ်ပြီเนาะဒီဂီတာကGT 500ဒီကောင်နဲ့ပုံစံတူဒီဇိုင်းတူအကုန်လုံးတူတဲ့ model တစ်မျိုးဒီ stack အဲ့တော့ဒီ GT 500ဒီ40 size မှာအသားရောင်လာတယ်အနက်ရောင်လာတယ်ဟုတ်ပြီဒီအချိန်လေးနဲ့ဒီလိုမျိုးလေးဖြစ်နေ GT 500ခေါ်တာ stack guitar လည်းဒီတိုင်းပဲအမှတ်တမဲ့ကြည့်တိုင်းကျွန်တော် GT 500နဲ့ stack နဲ့ကအတူတူပဲအဲ့တော့ stack ကကြာတော့ဘာဖြစ်လဲဆိုတော့ GT 500ကိုကျွန်တော်အပေါ်ဖုံး solid top ပေါ့လေ solid အသားနော်ပြုတ်ပြေမွမ်းမံထားသောအသားနဲ့ပြုတ်လို့ထားတယ်ပြောရရင်တော့ကျွန်တော်ဒီမှာ solid top guitar ရေးမှာဒီမှာကင်လိုက်တယ်ဆိုရင်ထူနေလေเนาะထူထူတဲတဲဖြစ်နေဟုတ်ပြီဒီ guitar လေးကအမှတ်တမဲ့ကြည့်ရင် stack နဲ့တူတယ် stack guitar လည်းတကယ်ချင်းဒီတိုင်းပဲ GT 500လည်းဒီတိုင်းပဲเนาะနောက် GT 900လည်းဒီတိုင်းပဲဒီလိုမျိုးအတန်းကို mahogany အရောင်နဲ့ဆိုရင် GT 900ဒီတိုင်းအသားရောင်နဲ့အနက်ရောင်နဲ့ဆိုရင် GT 500 okay เนาะဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒီ GT 500တငယ်ချင်းတို့တည်ရင်ထွက်မဲ့အတန်ပေါ့အဲ့တော့ကျွန်တော်ဒီဂီတာကောင်းလားဆိုတာထက်သူ့အတန်ထွက်ပေါ့နော်ခုကြတော့ငါလေးယူဖြစ်နေပြီ Hey ငါဘွားလေးမင်းမရှိငါမနေတဲ့ခင်ဘယ်ကလဲဒီလိုချစ်စိတ်တွေကဟုတ်ငါစီကိုဘယ်လာငါနေဝင်လာခဲ့လေဒါ GT 500အဲ့တော့ဟုတ်ပြီဒီဂီတာရောဘာဂီတာလဲကြည့်ကြည့်သိလားဒီဂီတာဘာဂီတာလဲပြောကြည့်ပါဦး Okay เนาะဒီဂီတာက42လက်မှ size GT 600ဟုတ်ပြီဒီအတိုင်းကိုကျွန်တော်အနည်းအောင်ရှိတယ်အသားအောင်ရှိတယ်အဲ့ဒါဒီ GT 600သို့တော်냐လေဒီအတိုင်းဒီပုံစံတိုင်းဒီအချိုးအစားတိုင်းဒီအရွယ်အစားတိုင်းကိုမော်ဂနီရောင်နဲ့တငယ်ချင်းမြင်ရရင် GT 800 Okay เนาะအဲ့တော့အတန်ခုကြတော့ငါလေးအယူမူပြင်းနေပြီ Hey ငါဘာလဲမင်းရှိငါမနေရခဲ့ဘယ်ကလဲဒီလိုချစ်စိတ်အဲ့တော့ဟုတ်ပြီဒီဂီတာလေးတွေကဒါ 23,800 ပါနော်ပတ်စံ 23,800 လွှဲလိုက်ရင်ကိုယ်စားမို့ပို့ပေးမယ်နော်အဲ့တော့ဟုတ်ပြီငွေလွှဲရခဲ့ရင် 23,000 လွှဲလိုက်ပေါ့နော် 23,000 လွှဲလိုက်တဲ့သူတွေစီကိုပို့ပေးမယ်ဂီတာပါနော်တကယ်ချင်းတို့41 size ကြိုက်တယ်ဆိုရင် GT 600 40 size ကြိုက်တယ်ဆိုရင် GT 500နော်ဘယ်စားပဲဖြစ်ဖြစ်ရတယ်အယောင်လေးကအနက်အောင်လည်းရှိတယ်အသားအောင်လည်းရှိတယ်တကယ်ချင်းတို့လိုချင်တဲ့ဂီတာလေးပေါ့နော်နောက်ပြီးရင်ဒါဒီနေ့ကကျွန်တော်ဒီမှာတာချီလေးကကီးဘုတ်မာတာ SH600 မာတဲ့တယောက်လည်းရပြီနော်ကျွန်တော် SH600 ဒါအစင်းဖြစ်နေပြီနောက်ကိုယ်ကမှဒီမှာအစင်းမဖြစ်ဘူးတော့နောက် GT 600ကကြတော့ဘယ်လိုမျိုး
ပိုကောင်းသွားလဲဆိုတော့ပိုကောင်းသွားတာမဟုတ်ဘူးเนาะဒီ600က41 site ဖြစ်သွားတဲ့အခါကျတော့ကျွန်တော်အိုးရဲ့ဒုတင်နည်းနည်းပူကြီးသွားတယ်အိုးဒုတင်နည်းနည်းပူကြီးသွားတော့အတန်ပူချိုသွားတာမဟုတ်ဘူးအိုးကြီးသွားတယ်ဆိုတော့ဥတဲ့အတန်ပူများသွားတာပြောရရင်အတန်ဥတဲ့အတန်အဲ့တော့ဥတဲ့အတန်ဆိုဘယ်လိုလဲကျွန်တော်ဒီ EG အနာရောဒီနော်လက်ချက်တိုင်ပုံတွေကွဲတယ်ဒီစက်ဆိုတော့ပိုးနည်းနည်းကြီးသွားပါတော့။နှစ်ချက်လေးနဲ့ဆက်ပြီးနားအောင်ကြည့်။ Okay เนาะဒီ rhythm ကောက်ကိုကိုဇံမုံ GD 5နဲ့ပြန်တိပဲเนาะ။ GD 5နဲ့ကြီးလိုက်တော့အိုးနည်းနည်းသေးသွားတော့အဲ့ဦးရဲတန်ရော့သွားလိုက်။တော့ဦးရဲတန်ရော့သွားတော့ဘယ်လိုဖြစ်သွားလဲဆိုတော့ချိုသွားတာ။ချိုချိုကြည့်ကြည့်လေးတော့เนาะချိုတယ်ပြီးတော့ဒါဥသေးတော့ချိုတယ်ပိုကြည့်ရင်ဥတယ်အုံအုံကြီးတွေ့လားအုံအုံတူတူအဲ့တော့ဒီဒါဝယ်တဲ့သူတွေမှာတချို့ကြီးရော OGG OGG 41 site ကိုဝယ်ကြတာ OGG ဆရာ41 site OGG အတန်ချိုချို OGG ရင်အတန်မချိုဘူးเนาะ OGG ရင်အတန်ဥသွားတယ်ထူသွားတယ်အဲ့တော့တကယ်ဟုတ်ရလားတကယ်ချင်းတို့ကိုနားနဲ့ကိုနားထောင်ဒီမှာကိုကိုယ်စံမောင်းကဒီမှာဆန်းပြနေတယ်တော့ဒူအဲ့ဒီဥတဲ့တိုင်ဒူတဲ့တိုင်ကလွှမ်းမိုးနေတာထိုတဲ့တန်လေးလေဟုတ်လားမဟုတ်လားတကယ်ချင်းတော့ပေါ့ကိုနားတော်လေနော်ဦးရဲတဲ့များလားသူကဦးသိရင်ချူသွားဒါ40အထက်ပိုချူရင်38ခံကြီးလိုက်ချိုးနေရပဲတွေ့လားချူသွားလေတွေ့လားချူသွားအဲ့တော့ရွေးချယ်တဲ့အခါကျတော့တကယ်ချင်းတော့ချိုတာကြည်တာကြိုက်တယ်ဆိုရင်40ဆိုက်ယူမယ်38ယူမယ်36ယူမယ်တကယ်ချင်းတော့အိုအိုအုံအုံကြီးပေါ့နော်ကျွန်တော်ဒီမှာတချို့နေရာတွေတော့အရင်ကျွန်တော်လမ်းဘေးမှာဂီတာမြင်နေရတာလေလမ်းဘေးမှာဂျုံဂျုံဂျုံတဂျုံဂျုံနဲ့သေးတာအဲ့လိုအတန်မျိုးလို့ချင်းတော့ဒါမျိုး41ဆိုက်ကိုဝယ်ပါနော်ဟုတ်ပါပြီဗျာဘယ်လိုမျိုးဆိုက်ပဲလို့ချင်းလို့ချင်းရပါတယ်ကိုဇာမွေးရဲ့ YouTube ကိုကြည့်နေတဲ့လူတွေ Subscribe လုပ်ပေးပါကိုဇာမွေးရဲ့ Page ကိုများမြင်ခဲ့ရင်ကိုဇာမွေးရဲ့ Page ကို Like လေးလုပ်ပေးပါနော်ကျေးဇူးတင်ပါတယ်ဒီလိုဂီတာရင်းနဲ့ပတ်သက်လို့မေးချင်တာရှိရင်ကျွန်တော်ဇမ်းမုံဖုန်းနံပါတ် 0979436999 ဆက်လို့ရပါတယ်ကီးဘုတ်တွေပိုင်းလို့ချင်းနဲ့လှမ်းပြောပါကိုဇာမုံဒီရန်ကုန်မြို့မှာရှိတဲ့အတွက်ကြောင့်ရန်ကုန်မြို့မှာရှိတဲ့ပစ္စည်းတွေကိုနေရမှာတဲ့လူတွေပို့ပေးပါနော်ဟုတ်ပြီအဲ့တော့ဒါဘုဒ္ဓသာအနေနဲ့ပြောချင်တာ40 site ကဘယ်လိုလဲ41 site ကဘယ်လိုလဲပေါ့နော်ဒါကြားညက်ပြီးတော့ GT 500နဲ့ stand နဲ့တူတဲ့အကြောင်းဒါကျွန်တော် NG brand ထဲရှင်းပြပေါ့နော်အဲပြီးတော့နောက်ဆက်ဆက်ဆူဆူမေးရတွေရှိသေးတယ်ကိုဇံမုံအာဘာဖုန်းနဲ့ရိုက်တာလဲဘာကင်မရာနဲ့ရိုက်တာလဲဟုတ်ပြီကိုဇံမုံရိုက်နေတဲ့ style ကကျွန်တော်ဒီမှာအပါချာ 2.2 နဲ့ရိုက်တယ်အပါချာ 2.2 ISO 1600အပါချာ 2.2 ISO 1600shutter speed ကို160နဲ့ရိုက်တယ်เนาะအဲ့ဒါလေးပါဟုတ်ကဲ့ဟုတ်ကဲ့နောက်ပြည့်ရကျွန်တော်ဒီမှာ picture တွေမှာအယောင်တွေပါရွေးတဲ့ခါကျရင်တချို့ကအယောင်တွေမျိုးစုံနေကုဇံမိုးအဲ့အားကြီးအယောင်တွေဘာမှမလုပ်ဘူး color temperature 4300နဲ့ရိုက်ပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်ဗျာ good night ပါမင်္ဂလာရှိတဲ့ညလေးပါဗျာ